ดีดูก็บ้าจังลูกของพี่อะไรอ่ะดีอดีก็เราจะเอาไหนกันซีไว้ป่ะลูกของกูมู้รู้เลยขอรู้ยาเลยกูรู้ไม่จบมั้งอาเซียนมีผู้ตรวจตัวอะไรบ่ไม่รู้ว่าตัวเช่นมาเลยกูไหนกันมันนี่เช่นจ้าอะไรบ่พวกมาสุดจะแต่มีรู้เลยจังบีบีอะไรเลยไม่เชียวดีรู้มันนี่ไหนมันสุดตัวมาไปมีบ้านเรือนมีบีดอปมาไปเลยรู้ไม่รู้อะไรสูลูกของกูมู้รู้เลยขอรู้ยาแล้วကျွန်တော်ဟိုတုန်းကတော့ဒီလူကုန်ကူးမှုဆိုတာကျွန်တော်မကြားခဲ့ဘူးလေအခုမှဖြစ်လာပါလဲဆိုတော့ဒါတိုင်းပြည်ဟာဆင်းရဲမွဲတည်လာလို့ပဲเนาะဖြစ်နေတဲ့လူကုန်ကူးမှုတွေရှိတယ်နောက်မြန်မာနဲ့တရုတ်ကြားမှာဖြစ်နေတဲ့လူကုန်ကူးမှုတွေရှိတယ်ကျန်တဲ့အခြားနိုင်ငံတွေနဲ့ဆက်ဆက်ပြီးတော့ဖြစ်တဲ့လူကုန်ကူးမှုတွေဖြစ်တယ်အဲ့ဒီဖြစ်တဲ့နိုင်ငံတကာနဲ့ရှင်းပြီးတော့ဖြစ်တဲ့အမှုတွေထဲမှာထိုင်းနဲ့မြန်မာနဲ့ဆက်ဆက်ဖြစ်တဲ့အမှုတွေကအများကြီးဖြစ်ရှိတယ်ဒီအမှုတွေနဲ့ပတ်သက်တဲ့ဗီဒီယိုတွေလည်းအများကြီးရှိတယ်ဒီအမှုနဲ့ပတ်သက်တဲ့တည်ခံတွေလည်းအများကြီးရှိတယ်စီးပွားရေးပေါ့အဓိကကတော့စီးပွားရေးပေါ့စီးပွားရေးကြက်တဲတဲ့အတွက်ကြောင့်မို့လူတွေကတစ်ဖက်နိုင်ငံကိုသွားပြီးတော့အယောင်စားခံရတာတို့သွားတော့ဖြစ်တယ်ပေါ့အဲဘာဖြစ်လို့လူကုန်ကူးမှုရှိနေတယ်လဲဆိုတော့ထိုင်းနိုင်ငံနဲ့မြန်မာနိုင်ငံနှစ်နိုင်ငံကနေဇာမျိုးတွေရှိတယ်ဟလာအခုတက်ချီလေးအဲ့ဒါကိုတော့ပြောသလိုဒီဖရာသုံးစုမြဝတီအဲ့ဒါကော့တော့အဲ့လိုနေဇာဒေတာတွေပါဒီတရားမဝင်တဲ့ခိုးပေါက်တွေတရားမဝင်တဲ့လုပ်ငန်းတွေရှိနေတူရေဒီလူကုန်ကူးမှုဆိုတာတော့အများအမ်းရှိနေမှာပဲပပြောင်းမှာမဟုတ်ဘူးซูยะเนี่ยอะลุบไปနိုင်တော့ကောင်းတာပေါ့ซูยะအလုံးမမပြီးနိုင်တယ်ဟုတ်ကဲ့လူကုန်ကူးမှုအလုံးပေးနိုင်ရင်တော့လူကုန်ကူးမှုကပပြောက်ပြီပေါ့အလုံးမမပြီးနိုင်တယ်ဟာမြန်မာနိုင်ငံမှာလည်းတရားဝင်အလုံးကင်နေစက်ယုံနေပေါ်များလာမယ်ဖွံ့ဖြိုးတိုးတက်လာမယ်ဆိုလို့ရှင်လို့ရှင်လဲဒီဟာတွေကပပြောက်သွားမယ်အဲ့တော့အခုလက်ရှိမြန်မာနိုင်ငံမှာဒီစက်မှုဇုံတွေဒီဖွံ့ဖြိုးတိုးတက်ရေးစီမံကိန်းတွေကအခုမှစပြီးတော့အကောင့်တွေပေါ်ဆောင်းနေနေသေးသည်ဒီလူကုန်မှုဆိုကူးမှုဆိုတာတော့ရှိနေအောင်ပါပဲစီးပွားရေးတာကောင်းလာမယ်ဆိုလို့ရှိရင်တော့ဒီလိုပဲဖြစ်မယ်စီးပွားရေးကိုအဓိကထားပြီးဆောင်ရွက်ပေးမယ်ဆိုပို၍အဆင်ပြေမယ်လို့ထင်ပါတယ်အပြောက်ဖို့ဆိုရင်တော့ကျွန်တော်တို့ကကျွန်တော်နိုင်ငံမှာရှိတဲ့အခြေခံအဆောက်အဦစီးပွားရေးဆိုင်ရာဒါကျွန်တော်တို့တည်ဆောက်မှုတွေအားလုံးကတူတက်လာလို့ရှိရင်တော့ဖြစ်ဒီဟာမလွဲမသွေကိုကျွန်တော်ကပပျောက်သွားမယ်ဆိုတာကျွန်တော်ယုံကြည်ပါတယ်